want to ရဲ့ want object to ဆိုတဲ့စကားလုံးသုံးလုံးကို negative အဓိပ္ပာယ်နဲ့ဘယ်လိုတွေထည့်လို့ရမလဲ question အနေနဲ့ဘယ်လိုလုပ်လို့ရလဲဆိုတာကိုပြောပြမှာဖြစ်ပါတယ်want I want a new car okay ဒီမှာဆို want ဆိုတဲ့စကားလုံးတစ်လုံးလေးကိုပဲသုံးထားမယ်နော် I want a new car ဆိုတဲ့အဓိပ္ပာယ်ကတော့သူက want ကနောက်မှာသူက noun ထည့်ရတယ် okay အဲ့ဒီ noun ကိုရှေ့မှာရှိတဲ့ subject ကလိုချင်တယ်ဆိုတဲ့အဓိပ္ပာယ်ပြောချင်တာဟုတ်ပြီချုပ်လိုက်မယ်ဆိုရင်တော့ want ကအဓိပ္ပာယ်ကလိုချင်တယ်ဘာလိုချင်လဲဆိုရင် want ကနောက်မှာရှိတဲ့အရာ okay ဒီဘက်ကျမှာတော့ a new car ကိုကားအသစ်လိုချင်တယ်လို့ပြောချင်တာ okay နောက်တစ်ခုရှင်းကြည့်အောင် want ကနောက်မှာ to လေးလိုက်ပြီ I want to buy a new car okay အပေါ်ဘက်ကျနဲ့ရှင်းကြည့်ပါနော် to လေးပါတယ်လို့ to ရဲ့နောက်မှာ verb တစ်လုံးနဲ့ပါလာပြီ buy ဆိုတဲ့ verb okay အဓိပ္ပာယ်ကတော့နော်သူကအဲ့ဒီ verb ကိုဖြစ်ချင်တယ်ဆိုတဲ့အဓိပ္ပာယ် okay ပြန်ပြောပါမယ်ဒီမှာ want ဆိုတဲ့တစ်လုံးနဲ့ဆိုရင်သူကလိုချင်တယ်လို့ဘာသာပြန်တယ်ဘာလိုချင်လဲဆိုရင် want ကနောက်မှာရှိတဲ့အရာကိုလိုချင်တယ် want to ဆိုလို့ရှိရင်သူက to ရဲ့နောက်ကစကားလုံးပေါ်မူတည်ပြီးတော့သူကပေါင်းဆက်လိုက်မယ် okay b1 buy ဆိုတာဝယ်သည်လေဒါဆိုရင်အဓိပ္ပာယ်ကဝယ်ချင်တယ်ဆိုရင် verb ကိုချင်တယ်ပေါ့ဒီနေရာမှာ eat ဆိုပြီးစားတယ်ဆိုလို့ရှိရင်ဒါစားချင်တယ် go ဆိုရင်သူကသွားချင်တယ်အဲ့လိုမျိုးပေါင်းဆက်ပြီးသုံးသွားရမယ် I want to buy a new car ဆိုရင်ဒီအဓိပ္ပာယ်ကကျွန်တော်ကားအသစ်တစ်စီးဝယ်ချင်တယ် okay နောက်တစ်ခုကတော့ဒီ want နဲ့ to နဲ့ကိုတစ်ခုပေါင်းပြီးပဲအလဲကောင်မှတစ်ခုကြားညှက်ထားတယ်ခွဲထားတယ်ပေါ့ okay ခွဲထားတယ်ဆိုရင်သူ့ရဲ့အဓိပ္ပာယ်ကဈေးချင်တယ်လို့ဖြစ်သွားတယ်ကိုယ်တိုင်ဖြစ်ချင်တာတွေကြာရင်သူကချင်လို့သုံးပြီးဈေးချင်တယ်ဆိုတာကိုယ့်အတွက်မဟုတ်ဘူးသူများကိုဒါကြောင့်မို့သူများဆိုတဲ့အရာတစ်ခုကိုဒီ want နဲ့ to နဲ့ကြားမှာထည့်ပေးလိုက်ရုံပဲ I want you မင်းကို you ဆိုတာမင်းကိုနော်သင်ကိုဖြစ်စေချင်တယ်ဆိုတော့ buy နဲ့တွေ့လိုက်တော့ဝယ်စေချင်တယ် a new car အဲ့တော့ပြောချင်တာရှိရ subject က I ဖြစ်တဲ့ကြောင့်ကျွန်တော်ကဒါမှမဟုတ်ငါကမင်းကိုကားအသစ်တစ်စီးဝယ်စေချင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ် okay ပြန်ချုပ်လိုက်မယ်ဆိုရင်ပထမတစ်ကြောင်းကတော့ရှင်းတယ် I want a new car ဆိုတာကကျွန်တော်ကားတစ်စီးလိုချင်တယ်နောက်တစ်ခုက want to ပါပြီဆိုရင် to ပေါင်းရေးတာနဲ့ခွဲရေးတာနဲ့ကွာသွားမယ် okay ပေါင်းရေးထားပြီဆိုရင်တော့ဒါကူလိုချင်တာ want to ပေါင်းရေးထားပြီဆိုရင်ရှေ့ဟာရှိတဲ့ subject လိုချင်တာဒီ want နဲ့ to နဲ့ခွဲရေးပြီဆိုရင်အဲ့ဒီကြားထဲမှာညှက်ထားတဲ့အရာကလိုချင်တာเนาะဒါကြောင့်မလို့ဒီဘက်ကတယောက်ကဖြစ်စီရှင်သွားတာ okay ဒီလောက်ဆိုရပြီเนาะအဲ့တော့ဒီသုံးခုကိုဘာသာပြန်မယ်ဆိုရင် I want a new car ဆိုတာကျွန်တော်ကားတစ်စီးလိုချင်တယ် I want to buy a new car ဆိုရင်တော့ကျွန်တော်ကားတစ်စီးဝယ်ချင်တယ်ဒီနေ့မှာလိုချင်တယ်မဟုတ်ဝယ်ချင်တယ်ဖြစ်သွားမယ်ဒီ fact ကိုသွားပြီးတော့ emphasize လုပ်ပေးရတယ်ပေါ့နော်အလေးထားပေးရတယ်သူဝယ်သည်လို့ပြောပေးရမယ်ဝယ်ချင်တယ်ပေါ့နောက်တစ်ခုက I want you to buy a new car ဆိုတော့ကျွန်တော်ကမင်းကိုဆိုပြီး you ကိုပြောပေးရတယ်ကားတစ်စီးဝယ်စီချင်တယ် okay ငါဝယ်မှာမဟုတ်ဘူးမင်းကိုဝယ်စီချင်တာ okay ဒါဆိုရင်ဒါကပြီးသွားပြီဒါကလုံးဝပြောမှဆိုအနှစ်ချုပ်ပဲ okay ဆက်ကြည့်မယ်ဆိုရင်ဘာတွေပါမလဲဆိုရင်အဲ့ဒီတစ်ခုချင်းစီကိုကျွန်တော်ကဒီတက်ပို့ပွားပြီး example လေးတွေပေးကြတာပါ okay ကြည့်ကြည့်အောင် okay ပထမဆုံးအနေနဲ့ want ဆိုတဲ့စလုံးတစ်လုံးလေးကိုယဉ်ကြည့်မယ် want ကနောက်မှာရှိတဲ့ noun တွေကိုလိုချင်တာပေါ့ I want you ဒီနေရာမှာတော့ want ကနောက်က noun မထည့်ထားဘဲနဲ့ pronoun တွေထည့်ပေးထားတယ်ရတယ်နော် I want you ငါမင်းကိုလိုတယ်လို့ပြောချင်တာလိုချင်တယ်ဆိုတဲ့အဓိပ္ပာယ်ရတယ်လို့လိုအပ်တယ်ဆိုတဲ့အဓိပ္ပာယ်လည်းရပါတယ်နောက်တစ်ခုကတော့ I want a cup of coffee I want a cup of coffee ငါ coffee တစ်ခွက်လိုချင်တယ် I want a beer beer တစ်ခွက်လိုတယ်ပေါ့နော်ဒီနေရာမှာ तू က beer ကို तू က a နဲ့တွဲထားတယ်နော် a cup of beer လို့သုံးလို့ရတယ် a jar of beer ဆို beer တစ် jar တော့ beer တစ်ခွက်လို့သုံးလို့ရတယ်ဒီတိုင်းပဲအဲ့လိုမသုံးဘဲ a နဲ့လည်းတွဲသုံးလို့ရပါတယ် I want a beer လို့သုံးလို့ရတယ် beer တစ်ခွက်ဆိုတဲ့အဓိပ္ပာယ်ပဲနောက်တစ်ခု I want a new laptop I want a new laptop ငါ laptop အသစ်တစ်လုံးလိုချင်တယ် I want one ဆိုတာငါတစ်ခုလိုတယ်ပြောချင်တာနော်ရှေ့မှာပြောပြီးသားပေါ့နော်ပစ္စည်းတွေအများကြီးရှိတဲ့ထဲက okay ငါတစ်ခုပေးလို့ပြောချင်တဲ့အဓိပ္ပာယ်ပဲ I want a bottle of water ကျွန်တော်ရေတစ်ပလင်းလောက်လိုချင်တယ်လို့ပြောချင်တာဟုတ်ပြီဒါဆိုလို့ရှိရင်အခုပြောခဲ့တဲ့ statement တွေကိုကျွန်တော်တို့က negative ပြောင်းချင်အခုပြောတယ် want ကိုကျွန်တော်တို့ကဖယ်ပစ်လိုက်ပြီးတော့သူ့အစား don't want ကိုသုံးပေးရမယ် don't ထည့်ပေးရမယ်ပေါ့ I မို့လို့နော်ရှေ့မှာ subject အနေနဲ့ဘာလဲ I တို့ we တို့ you တို့ဆိုရင်ကျွန်တော်တို့က don't နဲ့တွဲတယ်လीဟုတ်တယ်မ he she ဒီဆို does လို့သုံးပါပေါ့နော် he she လူနာမည်တယောက်ချင်းဒီဆိုဥမာထွန်းထွန်းတို့မောင်မောင်တို့ဆိုလည်းဘာဖြစ်သွားမလဲ doesn't ပေါ့
Okay ဒီမှာတော့ don't နဲ့ပဲပြပေးမယ် don't want ကိုချိန်ပြီးပြောကြည့်အောင် I want you ဆိုတာငါမင်းကိုလိုတယ်ဆိုတဲ့နေရာမှာငါမင်းကိုမလိုဘူးဆိုရင်ဘယ်လိုပြောမလဲ I don't want you လို့သုံးလို့ရပါတယ် I don't want a cup of coffee ကျွန်တော် coffee တစ်ခွက်မလိုဘူး I don't want a beer ကျွန်တော် beer တစ်ခွက်မလိုပါဘူး I don't want a new laptop ကျွန်တော် laptop အသစ်မလိုပါဘူး I don't want warm ကျွန်တော်ကိုတစ်ခုပေးစရာမလိုဘူးကျွန်တော်တစ်ခုမလိုဘူး I don't want a bottle of water ကျွန်တော်ရေချက်ပလင်းမလိုဘူးဆိုတော့ဒီဘက်နဲ့ကျွန်တော်တို့သုံးလို့ရပါတယ် Okay ဆက်သွားကြည့်အောင်နောက်တစ်ခု I want a cookie ကျွန်တော် cookie တစ်ချက်လိုချင်တယ် I want peace ကျွန်တော်ငြိမ်းချမ်းရေးလိုချင်တယ် I want nothing ကျွန်တော်ဘာမှမလိုချင်ဘူး I want some chocolate ကျွန်တော် chocolate ချိုးလိုချင်တယ်ပေါ့ I want a relationship ကျွန်တော် relationship တခုတည်ဆောက်ချင်တယ်လိုချင်တယ်လို့ပြောချင်တာ I want space ကိုယ့်အတွက်နေရာလေးလိုချင်တယ်ပေါ့လာမရှုံနဲ့ဆိုတဲ့အဓိပ္ပာယ်မျိုး Okay သူကိုလည်းခုနကလိုပဲ negative ပြောင်းမယ်ဆိုရင် want စာ don't want လို့ပြောင်းလို့ရတယ် I don't want a cookie ကျွန်တော် cookie မလိုဘူး I don't want peace ကျွန်တော်ငြိမ်းချမ်းရေးမလိုဘူး I don't want ဒီမှာသတိထားပါ I ရှိမှ negative ထည့်မယ်ဆိုရင်ဒီမှာ nothing ကိုပြောလို့မရဘူး I don't want anything လို့ပြောင်းလို့ရတယ် I don't want anything ဘာမှမလိုဘူး I don't want some chocolate ကျွန်တော် chocolate မလိုပါဘူး I don't want a relationship ကျွန်တော်ဘာ relationship မှမလိုဘူး I don't want space ကျွန်တော် space မလိုဘူးပေါ့နေရာမလိုပါဘူးပြောလို့ရတယ်လုပ်ပါဆက်လုပ်ပါကျွန်တော်အနောက်ရှက်မဖြစ်ပါဘူးဆိုတော့အဓိပ္ပာယ်မျိုးပေါ့နောက်တစ်ခုကတော့ want to ရဲ့နောက်မှာတွေ့မဲ့ verb ကိုချင်းတယ်စားခြင်းနဲ့သွားခြင်းနဲ့လာခြင်းနဲ့အိတ်ခြင်းနဲ့ okay အဲ့ဒါမျိုးတွေပေါ့နော်သူနောက်မှာ verb ထည့်ဖို့လိုပါတယ် I want to play soccer ကျွန်တော်ဘောလုံးကစားခြင်းနဲ့ I want to learn Japanese I want to learn Japanese ကျွန်တော်ဂျပန်စကားသင်ခြင်းနဲ့ I want to learn to speak Japanese ကျွန်တော်ဂျပန်စကားပြောသင်ခြင်းနဲ့စကားပြောတာကိုသင်ခြင်းနဲ့ဒီပြအတူတူပါပဲ I want to go home I want to go home ကျွန်တော်အိမ်ပြန်ခြင်းနဲ့ I want to talk to you I want to talk to you ကျွန်တော်မင်းကိုစကားပြောခြင်းနဲ့ I want to eat something I want to eat something တခုကျွန်တော်စားခြင်းနဲ့ Okay ဒီနေရာမှာ want to ကိုခြုံပြီး wanna လို့ပြောလို့ရတယ်နော် want နဲ့ to နဲ့ပေါင်းတဲ့အခါမှာ wanna ဖြစ်သွားတယ်ဒါကြောင့်မလို့ကျန်တာအားလုံးတူတူပဲကျွန်တော်ဘောလုံးကစားခြင်းတွေကိုပြောတဲ့အခါမှာ I want to play soccer လို့ပြောလို့ရတယ်လို့မျိုး I want to play soccer လို့ပြောလို့ရတယ် I want to learn Japanese I want to learn to speak Japanese I want to go home I want to talk to you I want to eat something ဆိုပြီးတော့တခုခုလုပ်ချင်တယ်လို့ပြောလို့ရတယ် I want to be there ကျွန်တော်အဲ့ဒီမှာရှိနေခြင်းနဲ့ I want to be there I want to be by your side ကျွန်တော်မင်းဘက်မှာပေါ့နော်ကျွန်တော်ခင်ဗျားဘက်မှာရှိနေခြင်းပါတယ်ဒါမှခင်ဗျားဘေးနားမှာရှိနေခြင်းနဲ့လို့ပြောလို့ရတယ် I want to marry you ကျွန်တော်ခင်ဗျားကိုလက်ထပ်ခြင်းနဲ့ I want to listen to music ကျွန်တော် music နားထောင်ခြင်းနဲ့ I want to see you ကျွန်တော်ခင်ဗျားကိုတွေ့ခြင်းနဲ့ I want to be with you ကျွန်တော်ခင်ဗျားနဲ့အတူတူရှိနေခြင်းနဲ့ I want to play guitar ကျွန်တော် guitar တီးခြင်းနဲ့ I want to get a new job ကျွန်တော်အလုပ်အသစ်ရခြင်းနဲ့ I want to eat pizza ကျွန်တော် pizza စားခြင်းနဲ့ I want to travel to France ကျွန်တော်ပြင်သစ်ကိုခရီးထွက်ခြင်းနဲ့ I want to dance ကျွန်တော်ကခြင်းနဲ့ I want to study medicine ကျွန်တော်ဆေးပညာကိုလေ့လာခြင်းနဲ့နောက်တစ်ခုကတော့ want နဲ့ to နဲ့ကိုပုံမြည်ပဲနဲ့ခွဲရတဲ့ဟာလေစေခြင်းနဲ့ဆိုတာကိုပြောချင်တာပါ want နဲ့ to နဲ့ကြားထဲမှာရှိတဲ့လူကိုစေခြင်းနဲ့ပေါ့ I want you to be happy ငါမင်းကိုပျော်ရွှင်စေခြင်းနဲ့အဲ့တော့ဒီမှာရှိမှ be ခံတဲ့အဓိပ္ပာယ်ကတော့ to ရဲ့နောက်က verb 1 like မှာဖြစ်တဲ့ကြောင့် happy ကအလုံးသိတဲ့အတိုင်းပဲ adjective ဖြစ်နေတယ်ဒါကြောင့်မို့ရှိမှ verb to be ခံပေးရပါတော့ verb ဖြစ်ရင်တော့ verb to be ဒီ be ကိုခံကြမလို့တော့ဘူးဟုတ်ပြီဥပမာဆိုတော့ငါမင်းကိုသွားစေခြင်းနဲ့ဆိုရင် I want you to go ဆိုပြီးအဲ့သွားစေခြင်းတဲ့နေရာကိုရေးလိုက်ရုံပဲ Okay နောက်တစ်ခုကြည့်အောင် I want you to play outside ငါမင်းကိုအပြင်မှာပဲကစားစေခြင်းနဲ့ပြောဆိုရလို့ရအောင် you ပဲထည့်ပေးရတခြားအရာတွေကိုထည့်လို့ရပါတယ် Okay လူနာမည်အရင်နေလည်းထည့်လို့ရတယ် I want you to try again ငါမင်းကိုနောက်တစ်ခါထပ်ပြီးကြိုးစားစေခြင်းနဲ့ I want you to read this book
ဒီစာအုပ်ကိုငါမင်းကိုဖတ်စေချင်တယ် I want you to eat something ငါမင်းကိုတစ်ခုခုတော့စားစေချင်တယ် I want you to tell the truth I want you to tell the truth ငါမင်းကိုအမှန်တရားကိုပြောပြစေချင်တယ်နော်အခုလိုမျိုးညာမနေစေချင်ဘူးပေါ့ Okay အဲ့ဒီပဲပါ I want you to improve your English ငါမင်းကိုမင်းအင်္ဂလိပ်စာတိုးတက်စေချင်တယ်ကြည့်ကြည့်ပါ to ရဲ့နောက်မှာ 50 တုံးထားရနော်ကိုရေးချင်တာကခုနကရှေ့မှာပြောခဲ့သလိုပဲကိုရေးချင်တာက verb form နဲ့ adjective ဖြစ်နေမယ်ဆိုရင်เนาะရှေ့မှာ beb ကိုထည့်ပြရမယ် I want you to become a smart guy ငါမင်းကို smart ကြတဲ့ကောင်တစ်ကောင်ဖြစ်စေချင်တယ် I want you to become a smart guy I want you to visit me ငါမင်းကိုငါစီကိုလာလေစေချင်တယ် I want you to know ငါမင်းကိုသိစေချင်ပါတယ် I want you to pick up the kids ငါမင်းကိုကလေးတွေကိုလာကြိုစေချင်တယ်လာခေါ်စေချင်တယ်ပေါ့နော်ဒီမှာ pick up ဆိုတာလာကြိုတယ်လာခေါ်တယ်ပေါ့ I want you to pick up the kids I want you to make a decision I want you to make a decision ငါမင်းကိုဆုံးဖြတ်ချက်ချစေချင်တယ်အဲ့တော့ဘာပဲပြောပြောသူ့အဓိပ္ပာယ်ကတော့စေချင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ပြန်နှိမ့်ချုပ်လိုက်မယ်ဆိုရင် I want a new car I want to buy a new car I want you to buy a new car ကျွန်တော်ကားတစ်စီးလိုချင်တယ်ဆိုပြီး want ကလိုချင်တယ်သူ့ရဲ့နောက်က noun ကိုလိုချင်တယ်သူ့မဟုတ် pronoun ကိုလိုချင်တယ် want to ကြတာသူက to ရဲ့နောက်မှာရှိတဲ့ verb ကိုယူပြီးတော့အဲ့ဒီ verb အတိုင်းဖြစ်စေချင်တယ်နောက်တစ်ခုကတော့ want နဲ့ to နဲ့ခွဲရေးတဲ့အခါမှာအဲ့ဒီကြားလက်ကောင်မှာရှိတဲ့လူကိုဖြစ်စေချင်သွားတာအဲ့တော့ဒီဝါကြကိုကျွန်တော်တို့တွေက no လို့ခေါ်တဲ့ negative လေးပေါင်းမယ်ဆိုရင်ဘာပေါင်းမလဲ want အစား don't want လို့ပေါင်းမယ်နော် I don't want a new car I don't want to buy a new car I don't want you to buy a new car လို့ပြောလိုက်ရင်ရပြီ Okay ဒါကဆိုရင် negative ထည့်တာသူ့ကို question လုပ်မယ်ဆိုရင်ဘယ်လိုလုပ်မလဲ Do you want ဆိုပြီးပြောပြရမှာပါ Okay do you want a new car ကားတစ်စီးမင်းလိုချင်လားဆိုပြီး you နဲ့သုံးပြရမယ်နော် Do you want to buy a new car မင်းကားတစ်စီးဝယ်ချင်လား Do you want me to buy a new car မင်းငါ့ကိုကားတစ်စီးဝယ်စေချင်လားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် Okay ဒီနေ့မှာမိဘရောက်လာလဲဆိုလို့ရှိရင်เนาะကိုပြောတဲ့အခါမှာစဉ်းစားကြည့်လေမင်းငါ့ကိုဖြစ်စေချင်လားဆိုပြီးကိုဘက်ကပြောတဲ့ကြောင့်လို့ me လို့ပြန်ပြောင်းပေးရတယ်เนาะ Okay ဒါလေးကိုသုံးသပ်မယ်လို့ထင်ပါတယ် want to want to ဆိုတဲ့စလုံးလေးသုံးခုကိုပဲ negative ပြောင်းတယ် question ပြောင်းခဲ့ပါတယ် Okay အဆင်ပြေမယ်လို့ထင်ပါတယ် bye